မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ1ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်မင်းတမ်းမြို့နယ်တိုက်နယ်နှစ်ဖက်ကိုစစ်ကောင်စီတပ်က Jet Fighter နဲ့ဒီကနေ့မနက်မိုးမလင်းခင်ကနေစလို့ဘုံကျဲတိုက်ခိုက်နေပါတယ်။ကချင်ပြည်မိုးမောက်မြို့နယ်ထဲကတိုက်ပွဲတွေမှာတော့စစ်ကောင်စီလက်အောက်ခံတမ88ကတမမူဘုံမူချုံမင်းထွတ်ဦးတေဆုံသွားပါတယ်။သတင်းလွှာတွေထဲမှာတော့ကြောက်ဖြူလုံကြုံရေးအတွက်စစ်ကောင်စီကဘာတွေပြင်ဆင်နေပါသလဲ။ကချင်ပြည်ဗမော်မြို့နယ်ထဲကစိန်လုံတပ်စခန်းကိုဒီကနေ့မနက်ပိုင်းမှာပဲချင်းတော်လိုင်းရီတပ်ဖွဲ့တွေကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာနေအိမ်တွေရာနဲ့ချီပြီးမီးလောင်ကျွမ်းခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်တိုက်နယ်အမှန်နှစ်ဖက်ကိုစစ်ကောင်စီတပ်က Jet Fighter နဲ့ဒီကနေ့မနက်မိုးမလင်းခင်ကနေစလို့ဘုံကျဲတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့မနက်တနိုင်ချိန်ကစလို့ Jet Fighter နဲ့ပေါင်900ပုံးနှလုံးနဲ့လာရောက်ကျေးချခဲ့တယ်လို့မနက်7နာရီခွဲချိန်ခန့်တုန်းကလည်း Jet Fighter 3စီးနဲ့ဘုံ6ကြိမ်ကျဲပြီးတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်စစ်ကောင်စီတပ်လီကြောင်းတုံးတိုက်ခိုက်လို့ထိခိုက်ပျက်စီးတာတွေနဲ့ပတ်သက်လို့တော့အသေးစိတ်မသိရှိရသေးပါဘူးကချင်ပြည်မိုးမောင်းမြို့နယ်တဲကတိုက်ပွဲတွေထဲမှာတော့စစ်ကောင်စီလက်အောက်ခံတမရှရှကတမမူဘုံမူချုံမင်းထွတ်ဦးတေဆုံသွားတယ်လို့ KAO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူကနရင်ဂျရာသတင်းဌာနကိုအတည်ပြုပြောဆိုပါတယ်တိုက်ပွဲထဲမှာတန်ရန်ရရှိခဲ့တဲ့တမရှရှရဲ့တမမူဘုံမူချုံမင်းထွတ်ဦးဟာဗမော်ဆေးရုံမှာတရက်ကူးတာနေတဲ့အချိန်တေဆုံသွားတာလို့ဆိုပါတယ်မတ်လ29ရက်နေ့မိုးမောင်းလွယ်ကျလမ်းပေါ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေစစ်ကောင်စီဘက်ကထိခိုက်များခဲ့ပြီးတမရှရှရဲ့တမမူဟာဒဏ်ရာရခဲ့လို့ဗမော်ဆေးရုံကိုရောက်ရှိလာခဲ့ပြီးနောက်တစ်ရက်မှာတေဆုံသွားတာဖြစ်ပါတယ်တရုတ်နိုင်ငံကုမင်းမြို့ခြေဆိုင်မြန်မာနိုင်ငံကောင်စီဝင်ရုံးမှပြုလုပ်ခဲ့တဲ့မြန်မာနိုင်ငံသားများအတွက်ကောင်စီရေးရာကူညီထောက်ပံ့ရေးအသင်းရဲ့နှစ်ပတ်လည်မိတ်ဆွန်စားပွဲမှာတက်ရောက်ခဲ့တဲ့ကချင်တိုင်းရင်းသားတွေဟာကချင်အားလုံးကိုကိုးစားမပြုတ်ဘူးလို့ရွှေလီမြို့ရောက်မြန်မာပြည်သူတချို့ကပြောဆိုနေကြပါတယ်မတ်လ29ရက်နေ့ကကျင်းပခဲ့တဲ့အထက်ပါမြန်မာနိုင်ငံသားတွေရဲ့ဩဝါဒခံယူပွဲနဲ့မြန်မာနိုင်ငံသားများအတွက်ကောင်စီရေးရာကူညီထောက်ပံ့ရေးအသင်းနဲ့နှစ်ပတ်လည်မိတ်ဆွန်စားပွဲအခမ်းအနားဆမ်မစီရှင်ပရဟိတအသင်းကိုစားကိုဘားဆက်အပြင်ရွှေလီရောက်ကချင်ချင်းတားငပါဝင်တိုင်းရင်းသားတချို့တက်ရောက်ခဲ့ကြပါတယ်အခုလိုအာဏာသိမ်းစစ်ကောင်စီရဲ့အခမ်းအနားပွဲကိုပါဝင်တက်ရောက်တာဟာစစ်ကောင်စီနဲ့တရုတ်နိုင်ငံအခြေဆိုင်ကောင်စီဝင်ရုံးတို့အားပေးထောက်ခံတာတွေဖြစ်တယ်လို့ရွှေလီရောက်ကချင်တိုင်းရင်းသားတို့ကမြစ်ကျင်းသားတရင်ကြံနယ်ကိုပြောပါတယ်တိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ဗာဆောင်မျိုးနဲ့အတွင်းကစစ်ဘေးရှောင်တွေစီကိုအမှတ်1135ဘောလခဲပြည်သူ့ကာကွယ်ရေးတပ်နဲ့အမှတ် 1138ဖာဆောင်ပြည်သူ့ကာကွယ်ရေးတပ်ကဆရာဝန်တွေနဲ့စေးမှုတွေကနေပြီးတော့ကျမ်းမာရေးဆိုင်ရာစေကူတာမှုဆောင်ရွက်ပေးခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။စစ်ဘေးရှောင်စခန်းကစစ်ဘေးရှောင်တွေစီကိုလက်လည်ပြီးတော့မတ်လ26ရက်နေ့ကနေ28ရက်နေ့အထိစေကူတာမှုပေးခဲ့တာဖြစ်တယ်လို့ဘောလခဲပြည်သူ့ကာကွယ်ရေးတပ်ကပြောပါတယ်။စစ်ဘေးရှောင်တွေဟာတက်ကြီးရွယ်အိုနဲ့ကလေးတွေအများဆုံးဖြစ်တယ်လို့လည်းဆိုပါတယ်။တက်ကြီးရွယ်အိုအများစုကတော့စီးချိုသွေးချိုသွေးတိုးယောဂါတွေအဖြစ်များကြသလိုကလေးငယ်တွေကတော့ဝမ်းပြက်ဝမ်းလျှော့အဖြစ်များနေတယ်လို့ဆိုပါတယ်။စစ်ဘေးရှောင်စခန်းမှာစီးဆရာဆရာမတွေမရှိလို့နာစီချောင်းစုနေမကောင်းဖြစ်ရင်လည်းတောက်ဆရာဆေးတွေမရှိဘူးလို့စစ်ဘေးရှောင်တွေကပြောကြပါတယ်။ဖာဆောင်ဒေသခံတွေနေထိုင်တဲ့စစ်ဘေးရှောင်စခန်းနဲ့ရွာ9ရွာအထိတွားရောက်ခဲ့ပြီးတော့လူဦးရေ900ဝန်းကျင်ကိုဆေးကုသမှုတွေပေးခဲ့တာပဲဖြစ်ပါတယ်။တောင်ငူတန်တောင်လမ်းပိုင်းပေါ်မှာစစ်ကောင်စီကိစ္စခန်းတွေခရီးသွားပြည်သူတွေကိုစစ်ဆေးလှုပ်ဆောင်ရမှာအကြမ်းဖက်ချင်းချောက်မှုအပါအဝင်လိမ်ပိုင်းဆိုင်ရာစော်ကားတွေပြုလုပ်ကျူးလွန်နေတယ်လို့ဒေသအတွင်းတရင်ရင်မြစ်တွေကပြောပါတယ်အဲ့ဒီလမ်းပေါ်မှာရှိတဲ့စစ်တပ်လုံခြုံရေးကိစ္စခန်းမှာလည်းစစ်တပ်အာဏာသိမ်းယူထားတဲ့2021ခုနှစ်ကတည်းကဒေသအတွင်းစစ်ဆေးရေးတင်းကြပ်မှုရှိခဲ့ပြီးအခုမဆလကုံပိုင်းမှာတော့ကိတ်တာဝန်ကြားစစ်ကောင်စီတပ်ဖွဲ့ဝင်တွေကခရီးသွားပြည်သူတွေကို
Akulu, Kase, Julun Lara, Pitelu, Dirakaniga, Piovare, Maslana, Song, Patangu, Dan Down Lambine Boma, Chetan Dala, do ye mount a Ugo, Seto, my gate, Tine, Sikong, Sitaka, Amutari Gobe, Tesam Lare Sobi, Goti lay out a jumper, Yaina Kerelo Sobare, Eddie Lambine, Sitaka, Lu Queen, Ye Chupani, Dre, Dirakanri, Nemlola, Ape, Atuala, Mapulo, Jado, Bulo, Dan Down, Jimio Kaniga, Piovare. BNI Radio ဆက်ပြီးတော့မှာပါရခိုင်ပြည်ကြောက်ဖြူမြို့ကိုရခိုင်တပ်တော်အေအေကဝင်ရောက်မတိုက်ခိုက်နိုင်ရေးစစ်တပ်စခန်းတွေအနီးမှာမိုင်းတွေထောင်ပြီးတော့စစ်အင်အားတိုးချထားတယ်လို့ဆိုပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြခိုင်ကစူးစီးထားပါတယ် စစ်ကောင်စီဟာကြောက်ဖြူအခြေစိုက်တရင်တွင်နဲ့နတ်တလာကြောင်အမှတ်32ရေတရင်ဒိုတက်တောင်တပ်စခန်ပစ်ပုတ်တောင်ရေတဲ့ဌာနချုပ်နဲ့ တရုတ်ရင်နယ်ပိုင်လိုင်းစတဲ့နေရာတွေနဲ့နီနီကက်ကက်ရှိနေတဲ့ကျွရပေါင်း20ကျော်နဲ့ကားလန်တွေတောတွေတောင်တွေနဲ့လေယာဉ်မြေတွေပေါ်မှာမိုင်းထောင်ထားတဲ့အတွက်ကြောင့်ဒေသခံပြည်သူတွေအတွက်သွားလာလုကန်စားသောက်လို့မရအောင်အထိဖြစ်နေရတယ်လို့ဒေသခံတွေကပြောကြပါဗျာ။ရန်မြေမြို့ကိုရခိုင်တပ်တော်အေအေကသိမ့်ပိုက်ပြီးတဲ့နောက်မှာစစ်ကောင်စီဟာကြောက်ဖြူမြို့ကိုလုံခြုံရေးတဲ့ဒုံးမြင့်တဲ့အနေန
ကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါရယ်အခုလိုမျိုးဒေသခံတွေလောက်ကန်စားတောက်တဲ့ဆေးရည်လေမြေရည်နဲ့ကြေးဝါးရည်အနီးအနားမှာမှိုင်းထောင်ထားတာကြောင့်ဒေသခံတွေအတွက်လောက်ကန်စားတောက်လို့မရတော့ဘဲစားဝတ်နေရေးအခက်အခဲကြောင့်တောင်းစားနေရသူတွေတောင်ရှိလာတယ်လို့မင်းနဲ့တောင်ကြေးဝါးသားတယောက်ကပြောပါရယ်အခက်ကြီးဟဲ့မရေကိုစေသူများဒီမှန်တယ်ဆိုတုတ်ဆဲပါလေတခိုးလေးတို့လာလို့မလားလေရမှာဦးလေးကခါတိတ်ဆိုလို့ဟင်ဒီမှာသဘာဝအပေါင်းတိပေါင်းဖုံးမပေါင်းတိဝါတိထွက်တယ်မလားရဟာခုလေးမဲ့ဦးလေးမလည်းငါပြုတ်တို့ဆိုအပေါင်းတပုတ်လာဟင်တခိုးလေးမခံမရမှာမထုတ်သလိုဒီကေကိုကနင်ပြီးတချို့ကတုတ်ဆဲဟင်ကလူပေါ်မှာတချို့ကနူးမသိရဘူးသူခိုက်ကားဖို့ဒီရောက်ပေတချို့ဆိုတုတ်ဆဲရဲတချို့ဆိုလို့ဟင်ပေကိုမဟင်းတို့ဒီရွှေတိဘုံမူတိဘွေဝေဆောင်ရဲ့နောက်ပြီးအခုလိုစစ်ကောင်စီကရခိုင်တော်အေးဝင်ရောက်တိုက်ခိုက်မှာကိုစိုးရိမ်တာကြောင့်လမ်းမတွေပေါ်နဲ့ကျေးရွာအနီးကပ်အထိလာရောက်မှိုင်းထောင်မှုနေကြောင်းမှိုင်းပေါက်ကွဲပြီးတော့အခုမက်ရှလအတွင်မှာကြောက်ဖြူမျိုးအတွင်မှိုင်းပေါက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိမှုနဲ့နေစင်တဲ့အများရှိနေတယ်လို့သိရပါတယ်ဒါအပြင်ကျွေးနွားထိခိုက်သေးဆုံးမှုတွေဟာလည်းတရက်ကိုတစ်ကောင်ကနေ၄ကောင်နှုန်းအထိအနည်းဆုံးရှိနေတယ်လို့ကလဘာကြီးရွာကအမျိုးသမီးတယောက်ကပြောပါရယ်ကြောက်ဖြူမျိုးနဲ့အတွင်းကတချို့နေရာတွေမှာစစ်ကောင်စီကထောင်ထားခဲ့တဲ့မြေမျိုးမိုင်းတွေကိုရခိုင်တော်အေအေကလိုက်လံရှင်းလင်းပေးခဲ့ပေမဲ့လည်းစစ်တပ်တရင်တွေစခန်းတွေနဲ့နီးနီးကပ်ကပ်ရှိနေတဲ့ကြီးရွာတွေမှာတော့မှိုင်းရှင်းလင်းနိုင်ခြင်းမရှိသေးဘူးလို့သိရပါရယ်ပမောလွယ်ကျဲလမ်းမပေါ်မှာရှိတဲ့စိန်လုံတောင်စစ်တပ်ဗျူဟာကုန်းကြီးကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဧပြီလ၁ရက်နေ့ဒီကနေ့မနက်ပိုင်း9နာရီလောက်မှာသိမ်းပိုက်လိုက်ပြီဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အသေးစိတ်အခြေအနေကိုတော့ကချင်သတင်းဌာနအမိုးကသတင်းပေးပို့ထားပါရယ် KIA ပူးပေါင်းတပ်တွေကမနေ့ကထိုးစစ်ဆင်ဝင်ရောက်တိုက်ခတ်ခဲ့ပြီးတော့ဒီကနေ့မှသိမ်းပိုက်လိုက်တာဖြစ်တယ်လို့ KIA ရှေ့တန်းသတင်းရင်းမြစ်နဲ့နှီးဆက်တဲ့လွယ်ကျဲဒေသခံမျိုးသားတယောက်က KNG ကိုပြောပါရယ်တက်စကန်တဲ့ကိုဝန်နိုင်တာကမင်းညကတည်းကနေဖြစ်တယ်။ဒါပေမဲ့မိုးချုသွားတော့ဒီမနက်ပိုင်းမှာပဲအပြစ်တက်ရှင်းလင်းလိုက်တာ။အခုကစကန်တဲ့ကဆီလနဲ့တေယူနေကြတယ်။တိုက်ပွဲမှာကစစ်တပ်ကတော်တော်ထိသွားကြတယ်လို့ပြောပါတယ်။မင်းညဆိုခင်တပ်တွေကရုပ်အလောင်းတွေနဲ့အိတ်ကြတယ်တဲ့။တချို့စစ်သားတွေကအခုထပ်ပြီးတော့ကြတယ်။တက်ဖတ်တော်ရဲ့ငါကြောင့်ကကောင်းကြီးကဖုံးပုတ်ပတ်ချေကားနေတာ။ဆီလုံတိုက်ပွဲမှာစစ်ကောင်စီတပ်ကထိခိုက်သေးဆုံးမှုများပြီးKIA ဘက်ကလည်းလက်နက်ခဲအများအပြားကိုတင်ဆက်ရရှိနိုင်ခဲ့တယ်လို့ဆိုပါတယ်။စိန်လုံစစ်ကောင်စီတပ်စခန်းဟာဗမော်လွယ်ကျဲလမ်းမကြီးပေါ်ကအကြီးဆုံးဗျူဟာတပ်စခန်းတစ်ခုဖြစ်ပြီးတော့စစ်အင်အား200ဝန်းကျင်လောက်ထိနှစ်ပေါင်း60ကျော်ခန့်အထင်ချထားတဲ့တပ်စခန်းဖြစ်ပါတယ်။ဒါကြောင့်စိန်လုံတပ်စခန်းကဗမော်လွယ်ကျဲလမ်းအတွက်စစ်တပ်ရဲ့ဗျူဟာမြောက်တပ်စခန်းဖြစ်တယ်လို့
KIA ရဲ့ဒုတိယမြို့တော်လိုတင်စားခေါ်ဝေါ်ကြတယ်။မိုက်ဂျာယန်ဘက်ကလည်းလက်နက်ကြီးပစ်ခတ်ချိန်ချောက်နေတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့သူကဆက်ပြောပါတယ်။哦ရနေစင်ကြောကျန်ရမ်းကျန်ကြောအစကလေးရေရှင်တော့ကျန်တော့ဘယ်ကောနာတော့ဘုံဘောနာချင်တော့ဒီကောချက်ချက်ချင်ရင်ရအစီပိုင်းဌာနဖက်မှာဆိုရင်ဒီသက်ကြီးတဲ့တက်စခန်းကမရှိတော့ဘူးဒါကြောင့်ဒီတက်စခန်းကဒီကျောမှာလက်နက်ကြီးထားပြီးပစ်ခတ်နေတဲ့တက်စခန်းဖြစ်တာကြောင့်အရန်အရေးကြီးတဲ့တက်စခန်းဖြစ်တယ်ဒီတက်စခန်းကချင်းချောင်းနေတာအမေချန်ရံကတော့အချိန်မီပြစ်လို့ရတယ်နေတာဖြစ်တယ်အမ်ကျေတဲ့ဖို့နာငါတော့ဒီကြက်နေတော့ကလေးရေရှင်တော့ဒီနာတော့ဆက်နေတော့ရှင်းတယ်ကျင်းမြေမိုက်ကပ်လိုရှာနေတာ။ကျင်းပူအောင်တက်တွေကဗမော်လွယ်ချက်လမ်းမတကြောမှာရှိတဲ့စစ်ကောင်စီတပ်စခန်းအကြီးငယ်အားလုံးကိုမလ28ရက်နေ့မှာပဲဝင်းရံပိတ်ဆို့တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်စခန်း10ခုကျော်တိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိလွယ်ချက်အနီးတစ်ဝိုက်မှာလွယ်ချက်မြို့ရင်းတပ်တစ်ခုသာကျန်ရှိနေတာဖြစ်ပြီးကျင်းဘက်ကတော့မြို့ဆောင်တပ်ကိုတိုက်ခိုက်ဖို့မလ28-29ရက်နေ့မှာပြင်ဆင်နေပြီပဲ။တရုတ်အစိုးရကတားမြစ်နေတဲ့အတွက်ဒီနေ့ထိတိမ့်ဆဲနိုင်ခြင်းမရှိသေးတာလည်းဖြစ်ပါတယ်။တရုတ်နယ်စပ်ကုန်သွယ်ရေးဆောင်ဖြစ်တဲ့လွယ်ချယ်မြို့ကို KIA တပ်တွေဘက်ကတိမ့်ပိုက်ဖို့အတွက်မလ28ရက်နေ့ကနေဒီနေ့အထိဝင်းရံပိတ်ဆို့ထားစေဖြစ်ပြီးတော့လွယ်ချယ်ဒေသခံတွေကိုလည်းယာယီတိမ့်ရှောင်ထားဖို့ KIA ဘက်ကနေညွှန်ကြားထားတယ်လို့ဒေသခံတွေကပြောပါတယ်။တပ်ဖက်မှစစ်ကောင်စီတပ်တွေကစိန့်လုတ်တက်စကန်တွေအပါလွယ်ချယ်အနီးတစ်ဝိုက်မှာရှိတဲ့တက်စကန်အားလုံးကိုလက်လွတ်လိုက်ရတာဖြစ်ပြီးလွယ်ချယ်မြို့ရင်းတပ်တခုသာကျန်ရှိနေတာကြောင့်လွယ်ချယ်အနီးတစ်ဝိုက်စစ်လေရင်နဲ့အဆက်မပြတ်လာရောက်ဘုံကျဲတိုက်ခိုက်နေတယ်လို့ဒီရကနေကပြောပါရခင်ဗျာရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်ထဲမှာစစ်ကောင်စီတပ်ကရွေချက်ရှိရှိနဲ့ပစ်ခတ်ခဲ့တာကြောင့်ဇဝနာယာမဖုန်ကြီးကျောင်းအပါဝင်လူနေအိမ်900နီးပါးလောက်မိလောင်ပြာကျပျက်စီးသွားခဲ့ပါတယ်အခြေအနေအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်စီဆိုင်မြို့မှာဇန်နဝါရီလနောက်ဆုံးပတ်ကစတင်ပြီးဒီနေ့အခြေသေးဖြစ်ပွားနေတဲ့နှစ်လကျော်တိုက်ပွဲကာလထဲစစ်ကောင်စီဘက်ကတိုက်လေရင်ရဟရင် drone လက်နက်ကြီးစားတဲ့လက်နက်တွေနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်ဒီလိုပစ်ခတ်မှုတွေကြောင့်ဇဝနာယာမမုံကြီးကျောင်းအပါအဝင်လူနေအိမ်အဆောက်အုံလုံးရင်900နီးပါးလောက်မိလောင်ပျက်စီးခဲ့တယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရယ်အဲ့ဒီခေါင်းကြီးကျောင်းဆောင်လာတာလက်ခေါင်းကြီးကျောင်းဆောင်တော့စစ်တမ်းရုပ်ကုန်းဆောင်လာတော့ကောင်းတယ်ကျွန်တော်တို့ဒီအမျိုးသားလုံးရဲ့ကုန်းဆောင်ကျောင်းဖြစ်တယ်ကျွန်တော်ပုံမှန်900ကျောင်းကိုပြည်ရတိမိလာဆောင်ပေးတယ်သင်္ကပ်ပို့ချပေးတယ်လက်အကျဲပုံမှန်ပြူကျောင်းဖြစ်တယ်ပေါ့လေဒါကိုစစ်ကောင်စီကဒီတော့ရေးတဲ့အားစုနဲ့ဥထုတားတယ်ကောတဲ့ခေါင်းကြီးကတော့ဒီကျောင်းတော်ကြီးတယ်ကောအပြင်ကတည်းကပိုက်ခိုက်တက်စီးမှာပေါ့နော်လက်တော်ရရှိထားတဲ့စည်ရင်ကမြေပြင်အခြေအနေအရလုံးခြုံတဲ့နေရာတွေကပဲကောက်ယူထားတာဖြစ်ပြီးဒီစည်ရင်ထက်လည်းထိခိုက်ပျက်စီးမှုကပိုများနိုင်တယ်လို့ဆိုကြပါတယ်။ဒါအပြင်အခုပစ်ခတ်မှုတွေကိုစစ်ကောင်စီတပ်နဲ့ဗဟုပြည်သူစစ် PNA ထောက်ခံသူတွေကတော်လိုင်းရင်အားစုတွေဘက်ကလှုပ်ထားလို့ဝါဒဖြန့်နေကြတာလည်းရှိပါတယ်။ဒီလိုဝါဒဖြန့်တာနဲ့ပတ်သက်လို့ PNLA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတစ်ယောက်ကအခုလိုပြောပါတယ်။哦ဟုတ်ကဲ့အဲ့ဒါကတော့ဒီစီလီကိုစိတ်တည်ရင်းနဲ့ဖုံးအုပ်ကိုအကျိုးစားနေတဲ့လုပ်ရတဲ့ဖြစ်ပါလေဒီလိုလေဆိုတော့ဒီတနင်္ဂနွေလုံးမှာဘာသာရေးအဆောက်အအုံတွေကိုတိခတ်ပြည့်စည်တဲ့ဘယ်သူတွေပဲလုပ်တယ်စစ်ကောင်စီတွေပဲလုပ်တယ်ဆိုတာတနင်္ဂနွေလုံးကဘာလုံးကဟိုတည်ပြီးသားဖြစ်ပါလေပြီးတော့အဲ့ဒီလိုမျိုးအဆောက်အအုံကြီးကြီးမားမားအဆောက်အအုံတွေကိုပြည့်စည်တော့တိခတ်ပြည့်စည်နိုင်တဲ့လည်းကြီးတွေမိလောင်ဘုံတွေပေါ900ဘုံတွေကတော်တော်ရင်းအင်းအဆူတွေထဲမှာမရှိပါဘူးအဲ့ဒီလိုလည်းကစစ်ကောင်စီဘာပဲရှိတယ်ဆိုတာကဘာရောတည်သူရောတည်ပြီးသားဖြစ်ပါလေဒါကြောင့်ဒီလိုမျိုးပြည့်စည်ပြီးတော့တော်တော်ရင်းအဆူတွေကိုလည်းအင်းအဆူတွေကိုလက်ချဖို့ကြိုးစားနေတာကစင်ဒီကိုစစ်တရီနဲ့ဖုံးဖို့ကြိုးစားနေတာလို့ပဲပြောချင်ပါလေလက်တော်မှာစစ်ကောင်စီတပ်နဲ့ PNA ပူးပေါင်းတပ်တို့ကစီဆိုင်မြို့ကိုပြန်လည်ထိန်းချုပ်နိုင်ရေးအတွက်နေ့တိုင်းနေပါထိုးစစ်ဆင်နေပြီးမြို့ဧရိယာ၃ပုံပုံလောက်ဟာတိုက်ပွဲတွေလေရင်နဲ့လက်နက်ကြီးပစ်ခတ်မှုတွေထဲမီးလောင်ပြာကျပစ္စည်းကုန်ပြီဖြစ်ပါတယ်မလာ30ရက်နေ့တော့ကလည်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်လောင်မြို့နယ်ပင်လောင်လွိုက်ကော်လမ်းမကြီးပေါ်ရှိနောင်ဝိုးနဲ့ဆောင်ပြောင်းရွာကြားကတရားကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ပျက်စီးခဲ့သေးတယ်လို့ဒေသခံတွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။